ာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဩဂတ်လ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီစီဇန်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့မှကြားကြမဲ့သတင်းတွေကတော့ကချင်စကိုင်းနယ်စပ်မှာစစ်ကောင်စီတပ်ကဂျက်လီယင်နစီနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။မြောက်ရီမြို့တောင်ဘက်စုံစည်းမြန်ဥက္ကဋ္ဌဝေါ်လီလမ်းပိုင်းကဥက္ကဋ္ဌလမ်းစုံမှာစစ်ကောင်စီကတပ်ဆွဲထားပြော့ဖြတ်တန်းသွားလာသူတွေကိုပြစ်မယ်လို့ကြေညာထားပါတယ်။သတင်းလွှာတွေထဲမှာတော့လူကယ်ပြန်စီကနေပုံမှန်ထောက်ပံ့တဲ့ဆန်တွေနောက်ကျနေတဲ့အတွက်ရခိုင်စစ်ဘေးရှောင်တွေဘလို့အခက်ခဲတွေနဲ့ကြုံနေကြရပါတယ်လေ။အမျိုးသားညီညွတ်ရေးအစိုးရ NUG ကသတင်းပေးတလန်တွေဆိုပြီးတော့မှိုင်းယွင်းတပ်ဖြတ်မှုတွေကိုစီစစ်အရေးယူသွားမယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်နဲ့ဖလန်းဒေတာချင်းအမျိုးသားကာကွယ်ရေးတပ်ဖွဲ့တွေရဲ့ထိမ့်ချုပ်နယ်မြေမှာကရင်90ဆန်ဆေးရုံဖွင့်လှစ်လိုက်တဲ့အတွက်ဘသူတွေကိုကျန်းမာရေးစောင့်ရှောက်မှုတွေပေးလာနိုင်မလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမွန်ကနေတင်ဆက်သွားမှာပါရှင်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းအစကချင်လူလာရေးတပ်မတော် KIA ထိန်းချုပ်လှုပ်ရှားရနေရာနေရာမှာစစ်ကောင်စီတပ်ဖက်ကကြက်လီရင်နစီနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ KIA ရှေ့တန်းတရင်ရင်းမြစ်တွေကပြောပါတယ်။မင်းည10နိုင်လောက်ကကတာမိုတာအနီးတဝိုင်းနဲ့မိုးညင်း KIA တပ်မဟာရှစ်နယ်မြေစားတဲ့နေရာမှာတနီယာကို YAK-130 အမျိုးအစားကြက်တိုက်လေရင်နစီနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ KIA ရှေ့တန်းတရင်ရင်းမြစ်တူက KNG ကိုပြောပါတယ်။ကျက်လီရင်လေးစီးဟာည10နာရီခန့်မန္တလေးတိုင်းတရားဥပဒေကပြန်တန်းလာပြီးပုံကျဲခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်။ကရင်ပြည်နယ်မြောက်ရီမြို့တောင်ဘက်စုံစည်းမြိုင်ဥက္ကဋ္ဌဝေါ်လီလမ်းပိုင်းဥက္ကဋ္ဌလမ်းစုံမှာစစ်ကောင်စီတပ်ကပိတ်ဆို့တက်ဆွဲစစ်ရေးပြင်ဆင်ထားပြီးတော့ဖြတ်တန်းသွားလာသူတွေကိုပြစ်ခတ်မယ်လို့သတင်းထုတ်ထားတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီသတင်းတွေကြောင့်တောင်ပေါ်ရွာကဒေသခံတွေဟာဝေါ်လီဘက်ကိုစားတောက်စရာဝယ်ယူဖို့နဲ့စပားဆိုင်ခင်းတွေစီကိုတွားဖို့ခက်ခဲနေတယ်လို့ဒေသခံကုံစုံဆိုင်ပိုင်ရှင်တယောက်ကပြောပါရယ်ရခိုင်တပ်တော်ရဲ့တိုက်ပွဲဖြစ်ပွားနေတဲ့ပရဝါမြို့မှာစစ်ကောင်စီကရဟရင်နစီနဲ့တိုက်ခိုက်ခဲ့တယ်လို့သိရပါရယ်ဩဂုတ်လ24ရက်နေ့မွန်းလွဲ4နာရီကျော်ခန့်ကရဟရင်နစီနဲ့တိုက်ပွဲဖြစ်ပွားနေတဲ့ပရဝါမြို့နယ်နမတာကျေးရွာနဲ့တညေးကုန်းအနီးကိုလေကြောင်းပစ်ကူခဲ့တာဖြစ်တယ်လို့အမိမဖော်လို့တဲ့ဒေတာခန်တူကပြောပါတယ်စကိုင်းတိုင်းဒေသကြီးကလေးမြို့တာဟန်ရက်ကွက်အေဂျီဖျားချောင်းအနီးဒိုးဝိုင်းချောင်းကိုသွားတဲ့လမ်းမှာဩဂတ်လ24ရက်နေ့ညနေ 9:00 အချိန်လောက်ကဘုံနှလုံးပေါက်ကွဲခဲ့တာကြောင့်အမျိုးသမီးတစ်ယောက်သေဆုံးပြီးတခြားအမျိုးသမီးတစ်ယောက်လည်းထိခိုက်ဒဏ်ရာရရှိသွားတယ်လို့ဒေသခံတွေကပြောပါတယ်ဘုံပေါက်ကွဲမှုကြောင့်အသက်53နှစ်အရွယ်အမျိုးသမီးတစ်ယောက်သေဆုံးသွားပြီးတော့ထိခိုက်ဒဏ်ရာရရှိသူအမျိုးသမီးကတော့ကုန်စင်းတဲ့တစ်ယောက်ဖြစ်ပြီးကောင်းမှာဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အဲ့ဒီအမျိုးသမီးကိုဆေးရုံကိုပို့တဲ့အချိန်မှာတိတ်ဆုံးသွားပြီဆိုတော့သတင်းတွေထွက်ပေါ်နေပေမဲ့တီးခြားအတည်ပြုနိုင်တာတော့မရှိသေးပါဘူး။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမိုးရသည့်ကာလမှာစစ်ဘေးရှောင်တွေဟာရိခအခက်ခဲတွေဖြစ်နေပြီးစစ်ကောင်စီရဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနကပုံမှန်ပေးနေတဲ့ဆန်ထောက်ပံ့မှုတွေကိုအချိန်မီရောက်စေချင်တယ်လို့စစ်ဘေးရှောင်တွေကပြောပါရယ်ရိခထောက်ပံ့မှုနဲ့ရိခအခက်ခဲအသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကစူးစီးတင်ဆက်ထားပါရယ်ရှင်မိုးရသည့်ကာလအတွင်းအလို့အကန့်အခက်ခဲတွေကြောင့်ဝင်ငွေမရှိဖြစ်နေကြတဲ့စေဘေးရှောင်တွေအနေနဲ့လူကေပြင်းဝင်ကြီးဌာနကလာစင်ထောက်ပံ့ပေးနေတဲ့ဆန်ရိတ်ခါတွေကိုပုံမှန်အချိန်မှန်ထောက်ပံ့ပေးစီလိုတယ်လို့စေဘေးရှောင်တွေကတောင်းဆိုလိုက်ပါတယ်။စစ်တွေမျိုးအလိုတော်ပြစ်စေဘေးရှောင်စခန်းကဒေါ်ဆူဆူတန်းကတော့အခုလိုပြောပါတယ်။လူစားကဘာသောမျိုးတဲ့ခါကလူတဲ့တွေကဘာစားတဲ့ရိတ်ခါကပေးတဲ့ငွေနဲ့ဆန်ကိုအများစုဝယ်ထားလိုက်ပါတယ်။ဆန်တစ်ခုရှိရင်တော့ရပါပြီ။ငါတို့ဟင်းတို့ကြတော့ဗမာစည်းတနံနဲ့ရမလဲပေါ့နော်ရေခဲအကြာကြီးစိန်ထားတဲ့မလက်တဲ့ငါးတွေကိုစားရပါတယ်အဝတ်စားတွေပါတယ်ဆိုရင်လည်းအလူရှင်တွေရှိမှအဆင်ပြေတာလေ
ဆောင်းချုံစရာမရှိ၊ခြင်အောင်ကမရှိဒီလိုမျိုးအခက်အခဲတွေနဲ့ကြုံနေရပါတယ်။ခြင်ကလည်းဒီမှာတအားကြိုက်တယ်။အစိုးရကိုတော့ဒီကိုဆန်လူခွင့်ပေးစီချင်တာပေါ့။ဆန်တလုံးရလဲတလုံးနဲ့စားလို့ရတယ်လေဆန်လူစီချင်းနဲ့ဆန်လူခွင့်ပြုစီချင်းပါတယ်ဘက်ကိုဂျိုးလို့ဆန်လူတက်ပြီးစီဆောင်ပါလေဖောင်းပြုစီဆောင်ပါလေစစ်ကောင်စီကလာစင်ထောက်ပံ့တဲ့ဆန်ရိတ်ခါတွေဟာစစ်ပီးဆောင်စခန်းတစ်ခုနဲ့တစ်ခုမတူညီပဲတချို့စခန်းတွေကို3-4လကြာမြင့်မှရောက်လာတယ်လို့တချို့စခန်းတွေကို2လလောက်ကြာမြင့်ပြီးမှရောက်ရှိလာတယ်လို့စစ်ပီးဆောင်စခန်းတာဝန်ခံတွေကပြောပါတယ်စီဘီရှောင်းတွေအနေနဲ့ပြင်ပအလောအကင်လောက်ကင်ဖို့ကလည်းအလောအကင်ရှာပါနေပြီမိုးရသည်မှာအလောအကင်တစ်ခုရရှိဖို့မလွယ်ကူတဲ့အခုလိုအခြေအနေမျိုးမှာဆန်အပါဝင်အခြေခံစားသောက်ကုန်စည်နှုန်းတွေဟာတစ်နှစ်ထက်တစ်နှစ်စည်နှုန်းမြင့်တက်လာတဲ့အတွက်ရဲတည်နေထိုင်ရေးဟာအထူးအခက်အခဲဖြစ်နေရတယ်လို့စစ်တွေမျိုးအာဂျိတော်ကတရရတော်ကြောင်းတိုက်စီဘီရှောင်းစခန်းမှာနေထိုင်တဲ့ကိုအောင်ထွန်းခိုင်ကပြောဆိုပါတယ်ဘုဆွေကကျွန်တော်မလေးမိုးရသည်ဆိုကလောကန်ကဆောင်ရမပေးပါအခုကမိုးရသည်ဆိုတော့အလောက်ကန်ကအစင်မမပြေပါဒီတော့စာဝတ်နေရေးလည်းအစင်မပြေစန်တိတ်ကိုလည်း9000 8000နောက်ပြီးသာသမီပညာရေးကတဖက်နဲ့လောက်ရတာအစင်မပြေပါကျွန်တော်တို့လည်းဘယ်ကိုသွားလို့သွားရမယ်မသိဖြစ်နေပါတယ်ကျွန်တော်တို့ကယ်ဆယ်ရေးမှဆိုလဲအားလုံးဒုက္ခရောက်နေတယ်ကျွန်တော်တို့တအိမ်သားတည်းမဟုတ်ဘူးကျွန်တော်တို့လိုနည်းနည်းပါးပါလုံနိုင်တဲ့လူတွေတောင်ဒုက္ခရောက်တယ်ဆိုရင်မလုံနိုင်တဲ့သူတွေဆိုစားရတာအဆင်ပြေပါလက်ရှိမှာရခိုင်စစ်ပီးရှောင်တွေကိုပြင်ပစေတနာရှင်တွေရဲ့လာရောက်လူတဲမောဟမရှိသလောက်နေပါနေပြီးစစ်ကောင်စီကလည်းအရေးတိူထောက်ပံ့ကူညီမှုအားနေနေတာပါပုံနာကျုံမြို့နယ်ကလူဦးရေ900ကျော်ရှိတဲ့ရေဖြူကန်စစ်ပီးရှောင်စခန်းမှာလေပြီးခဲ့တဲ့ဇွန်လကစတင်ပြီးဒီကနေ့အချိန်အထိစစ်ကောင်စီလူကေပြန်ကဆန်ထောက်ပံ့မှုမရှိဘူးလို့သိရပါတယ်စားတော့ကုန်နေတဲ့ဆန်စီနှုံတွေမြင့်တက်လာတဲ့အချိန်မှာကမ္ဘာစားနေရိတ်ခအဖွဲ့ WFP ကလူတယောက်ကိုငွေကျပ်18,000ကူညီထောက်ပံ့မှုဟာလေစားရေးတောင်ရေးအတွက်လုံလောက်ဖုန်လုံးမှုမရှိတော့ဘူးလို့စစ်တွေမျိုးတရအုပ်ကြောင်းတိုင်းစစ်ပီးရှောင်စခန်းမှာနေထိုင်နေမသစင်တွေကပြောဆိုပါတယ်ရောပြင်ရှင်တာပေါ့ပြင်လို့မှမရတာအဲ့ဒီနေမြန်မာဖြစ်ထားဆဲဖြစ်တဲ့နေရာဖြစ်လို့မှန်တွေရှိတယ်လေအဲ့ဒါကြောင့်မပြင်ဝင်ဘူးလက်ရှိမှာရခိုင်ကစစ်ပီးရှောင်တွေကိုလူကေပြန်ကထောက်ပံ့တဲ့ဆန်ရိတ်ခမရရှိတာဟာပြင်းပြအားဖြင့် 3-5 ကျော်လောက်အထိကြာမြင့်နေပြီဖြစ်ပြီးမိုးရင်းကာလမှာလားစင်အရှိန်မီထောက်ပံ့ပေးဖို့စစ်ပီးရှောင်တွေကလိုလားနေကြတာဖြစ်ပါတယ်ပလန်ရေးအဖွဲ့စည်းတွေအနေနဲ့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေနဲ့တရင်ပေးဒလန်စုသူတွေကိုရှင်းလင်းချိန်မှာမှားယွင်းပြစ်ခတ်ရှင်းလင်းမှုတွေကိုဖော်ထုတ်အရေးယူသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝင်ကြီးဌာနအတွင်းဝန်ဦးနိုင်ထူအောင်ကပြောပါရယ်ဒီအကြောင်းကိုတော့တန်လွင်ထိုင်းတရင်ဌာနကကိုအတွက်ကစူးစီးတင်ဆက်ပေးထားပါရယ်ရှင်ဒလန်ပြစ်ရှင်းလင်းတဲ့ဖြစ်စဉ်တွေမှာမှားယွင်းရှင်းလင်းတာဟာရည်ရွယ်ချက်ရှိရှိလှုပ်ဆောင်တဲ့ပုံစံဖြစ်မဲ့ဖြစ်ကိုစုံစမ်းစစ်ဆေးရူရာရီလို့ဆောင်းသားဖို့ရှိတယ်လို့ဆိုပါတယ်စစ်ရေးပြမှတ်တွေကိုမှားယွင်းတိုက်ခိုက်မှုတွေရှင်းလင်းမှုတွေဖြစ်စေဖို့ NUG နေနဲ့အသိပညာပေးတာတွေလက်ညှိုးမှုတွေကိုလှုပ်ဆောင်သွားမယ်လို့လည်းဦးနိုင်ထူအောင်ကပြောပါတယ်စစ်ရေးအရာရေးယူဖို့လိုအပ်တဲ့ဒီတတ်မှတ်ချက်နဲ့ပြည်စုံတဲ့သူတွေကိုပဲစစ်ရေးပြမှတ်တမပြီးတိုက်ခိုက်ဖို့ဆိုပြီးကျွန်တော်ညွှန်ကြားခဲ့တာလည်းရှိပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်ဒီဟိုတလန်ရှင်းနေဆိုပြီးတော့ဒီပြမှတ်ကိုတိုက်ခိုက်တဲ့နေရာမှာမှားယွင်းနေဆိုတဲ့ကိစ္စရပ်တွေပတ်သက်ပြီးတော့ဟုတ်ဒီပြောဆိုမှုတွေပေါ့နော်ဒါကျွန်တော်တို့ကြားလာပါတယ်အဲဒီရာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ဒီအသေးစိတ်လေးလံမှုတွေလုပ်တော့ပါမယ်လုပ်တော့တဲ့အခါမှာဟိုရွေချက်ရှိရှိပေါ့နော်ရွေချက်ရှိရှိဒါဟိုတမန်ကိုပေါ့နော်တိတိနဲ့အဲဒါပြစ်မှတ်ထားပြီးတိုက်ခိုက်တာလားဒါမှမဟုတ်ရင်လည်းရွေချက်တော့မရှိဘူးဒါပေမဲ့ပေါ်ဆမှုကြောင့်ဖြစ်တာလားပေါ့နော်အဲဒါမှမဟုတ်ရင်လည်းမတော်တဆမှုကြောင့်ဖြစ်တာလားပေါ့ဒါတွေကိုကျွန်တော်ဒီအသေးစားလေးလံပြန်ပြီးတော့ဟိုသုံးသပ်ပါမယ်ခင်ဗျဟိုသုံးသပ်ပြီးတဲ့အခါမှာကျွန်တော်ဒီထုတ်ပြန်ထားတဲ့ပေါ့နော်ကျွန်တော်ဒီစီမင်းစီကံများဒီဥပဒေများနဲ့အညီအဲဒါကျွန်တော်တို့ဒီလိုရတယ်လို့ပေါ့ဆောင်းဆန်းစစ်ဆေးပြီးတော့ရေးယူမှုဘို့လိုအပ်တယ်ဆိုတော့ရေးယူဆောင်ရွက်ပြီးတော့သွားမှာဖြစ်ပါတယ်။ဒါအပြင်ဒီလိုဆောင်းဆန်းစစ်ဆေးရေးယူဖို့လှုပ်ဆောင်တာဟာအယူဂျီနေနဲ့တော်လန်ရေးလုပ်နေသူတွေကိုစက်တဲ့အောင်လှုပ်တာမဟုတ်တယ်လို့လက်နက်ကင်တော်လန်ရေးအနှစ်သာရပြောက်ကွယ်မတော့အောင်နဲ့တော်လန်ရေးပန်းနိုင်ပြောက်ကွယ်မတော့အောင်စီစဉ်ဆောင်ရွက်တာဖြစ်တယ်လို့သူကပြောပါတယ်။လက်ရှိချိန်ဟာတော်လန်ရေးကာလဖြစ်တဲ့အပြင်လက်နက်ကင်တော်လန်ရေးလုပ်နေကြတဲ့ဖွဲ့စည်းအားလုံးကိုလှမ်းခြုံနိုင်ဖို့ခက်ခဲတွေရှိနေသေးတဲ့အတွက်ဆောင်ဆန်းစစ်ဆေးတဲ့နေထားမှာရှိနေသေးတယ်လို့သိရပါတယ်။စေအုပ်ချုပ်ရေးကျင်ရထားတဲ့မြေတွေကအုပ်ချုပ်ရေးမှုတွေကိုရှင်းလင်းရတာပုံမခက်ခဲလာပေမဲ့စစ်စင်ရေးတွေကိုမရက်တန့်ပဲဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်ခြေစိုက်တော်လှန်ရေးအစုတွေကပြောပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးနောက်ပိုင်းမြေအောက်တော်လှန်ရေးတပ်ဖွဲ့တွေနဲ့လက်နက်ကင်တပ်ဖွဲ့တွေက
အောက်ချုပ်ရေးမှုအမြေခံစစ်ကောင်စီတရင်ပေးတွေကိုရှင်းလင်းတာတွေလှုပ်ဆောင်နေတာပါ။အောက်ချိန်မှာရှင်းလင်းလေးလှုပ်ရမှာအခက်ခဲတွေအများကြီးရှိတယ်လို့မြေအောက်တော်လှန်ရေးလူငယ်တဦးကဆိုပါတယ်။ဒီကောင်စီလုံးကြီးတင်းချက်ထားတဲ့စစ်တပ်နယ်မြေကြီးမှာကျွန်တော်တို့အုပ်ကြီးကိုလှုပ်ချင်တဲ့အခါမှာကျွန်တော်တို့ရဲ့ခက်ခဲရေးအများကြီးရှိပါရဲ့ဗျ။သူတို့ဘက်ကလုံခြုံရေးတင်းချက်ချတဲ့အချိန်မှာကျွန်တော်တို့ဘက်ကတည်ချတဲ့ချိန်တစ်ခုတည်ချတဲ့နေရာတစ်ခုကိုတည်ချယူချေရပါရဲ့ဗျ။ပြီးတော့လုံခြုံရေးတင်းချက်ထားတဲ့နေရာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်ဝင်လန်းထွက်လန်းကိုလည်းအဓိကထားပြီးတော့ကျွန်တော်တို့အချိန်ယူပြီးတော့စကောထောက်ကားပါရဲ့ဗျ။ပြီးခဲ့တဲ့ဩဂုတ်လ23ရက်နေ့မနက်ပိုင်းကမန္တလေးမြို့ချမ်းအေးတာဆန်မြို့နယ်ကန့်ကောင်းရပ်ကွက်မှာမျိုးသားတအူးနဲ့မျိုးသမီးတအူးကိုမြေအောက်တော်လိုင်းရဲ့အဖွဲ့တဖွဲ့က CID ရဲမှုနဲ့မှားပြီးတပ်ဖြတ်ခဲ့ပါတယ်။အဲဒီလောက်ရက်ကိုလှုပ်ဆောင်ခဲ့တဲ့မန္တလေးကပြောက်ကြအဖွဲ့ကတော့ဒီကိစ္စအပေါ်တာဝန်ခံသွားမယ်လို့ထုတ်ပြန်ပါတယ်။မျိုးသားညီညွတ်ရေးဆိုရကတော့အခုလိုမှုတွေအတွက်မှတ်တမ်းတင်ထားမှာဖြစ်ပြီးဘလို့အခက်ခဲရှိရှိပေါ်ထုတ်ရေးယူသွားမှာဖြစ်တယ်လို့တန်လင်းတိုင်းကိုပြောခဲ့ပါတယ်။ချင်းပြည်နယ်ဖလားမြို့နယ်မှာချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CDF တွေ PDF ကလေးနဲ့တခြားပြည်သူလူထုတွေအတွက်ရည်ရွယ်ပြီးတော့ချင်းအမျိုးသားအဖွဲ့ချုပ် CNO ကသူတို့စိုးမိုးနယ်မြေထဲမှာကုဒင်90ဆန့်ဆေးရုံတရုံကိုဖွင့်လှစ်ခဲ့ပါတယ်။ဒီလိုမျိုးဆေးရုံဖွင့်လှစ်လိုက်ခြင်းအပြင်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေအတွက်သာမကဒေသခံပြည်သူတွေအတွက်ပါကျန်းမာရေးစောင့်ရှောက်မှုဘိုင်းမှာများစွာအထောက်အကူပြုလာမယ်လို့ဆိုကြပါတယ်။အကြောင်းစုံကိုတော့ကိုရောဘတ်ကစူးစီးတင်ဆက်ထားပါတယ်။စေယုံဖွင့်လှစ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးချင်းမျိုးသားဖွဲ့ချုပ်ပြောရေးဆိုခွင့်ရှိသူစလိုက်ဂျုံငိုင်းကယခုလိုပြောပါတယ်။အဓိကထားတာတော့ဒီတရံရတဲ့လူတွေစီစံပြတ်ပါဖြစ်ဖြစ်ဒီ PDF ကလေးဘက်ကပဲဖြစ်ဖြစ် KKG တွေပဲဖြစ်ဖြစ်ကျွန်တော်မာမေးပူပေါင်းကကွေးတက်ဖွဲ့တွေအတွက်လည်းအဆင်ပြေတော့အောင်လို့အားကြောင်းရောစေခံဖွင့်လိုက်ကြပါစွမ်ဒွန်လူအမီပီထားတဲ့အဲဒီကရင်90ဆန့်စီယုံဖွင့်ပွဲအခမ်းအနားကိုဩဂုတ်လ20ရက်နေ့မနေ့မှာကျင်းပခဲ့ကြပြီးချင်းမျိုးသားဖွဲ့ချုပ်ချင်းမျိုးသားကာကွယ်တပ်ဖွဲ့ CNO CNDF CUZ ချုပ်စလိုက်ပီတာထန်းနဲ့အတူတာဝန်ရှိပုဂ္ဂိုလ်တွေကဖဲကျူးဖြတ်ဖွင့်လှစ်ပေးခဲ့ကြတာဖြစ်ပါတယ်။ခုဖွင့်လှစ်လိုက်တဲ့စီယုံဟာ2021ခုနှစ် CNO CNDF စတင်ဖွဲ့စည်းခဲ့တဲ့အချိန်ကစပြီးဒဏ်ရာရရဲဘော်တွေကိုစီးကိုတပေးတဲ့နေရာဖြစ်ပြီးနောက်ပိုင်းမှာစီယုံအဖြစ်တိုးချဲ့ပြီးဖွင့်လှစ်လိုက်တာဖြစ်ပါတယ်လက်ရှိမှာတော့ PDF ကလေးတပ်ဖွဲ့ကဆရာဝန်တွေနဲ့ပူးပေါင်းလက်တွဲပြီးဒဏ်ရာရရဲဘော်တွေကိုခွဲစိတ်ကူတာတာကိုဝင်ဆောင်မိခင်တွေကိုမီးဖွာပေးတာနဲ့ပြည်သူ့ကျမကြီးစောင့်ရှောက်မှုတွေကိုလှုပ်ဆောင်ပေးနေတာကြောင့်ကာကွယ်တပ်ဖွဲ့ဝင်တွေအပြင်ဒီတပ်ခံပြည်သူတွေလည်းအတော်လေးအဆင်ပြေသွားတယ်လို့စလိုက်ဂျုံငိုင်းကဆက်ပြောပါတယ်ဆေးပိုင်းတော့အဲ့မှာလဲဆရာဝန်တွေနဲ့ဆွေးရှိရဆိုလေဒေတာခံနေအတွက်လဲစင်ပြောနောက်ပြီး minor operation ကဆက်ပြီးကြာ operation ဆက်လုပ်နိုင်ပြီဆိုတော့လေအဲကြောင့်ဒီတန်ရရတွေသူတွေအတွက်နောက်ပြီးတော့အဲ့မှာ informal your ခံနေအတွက်နောက်ပြီးတော့ပုံဝင်ချင်အနီးနာကရော်တွေအတွက်တော့ကျမကြီးပိုင်းနဲ့ပြတ်သက်ပြီးတော့တော်တော်စင်ပြေသွားပါတယ်ဟုတ်ကဲ့ချင်းမျိုးသားဖွဲ့ချုပ်ချင်းမျိုးသားကကွေတပ်ဖွဲ့ဟာဖလန်းမြို့နယ်မှာအဓိကလှုပ်ရှားပြီးချင်းစကိုင်းနယ်ဆက်ကလေးဒီတာဘက်မှာလဲဆေးလှုပ်ရှားနေတဲ့ချင်းကကွေတပ်ပေါင်းစု CJDC အဖွဲ့ဝင်ဖြစ်ပါတယ်။ယခုကဲ့သို့ CNO CNDF တပ်ဖွဲ့အနေနဲ့စေယုံအစ်တီဖွင့်လှစ်နိုင်တဲ့အတွက်ပြည်သူတွေရဲ့ကျန်းမာရေးစောင့်ရှောက်မှုအတွက်အတော်လေးအထောက်အကူပြုလာနိုင်လိမ့်မယ်လို့ယုံကြည်ကြောင်းဖလန်းမြို့နယ်ကဒီတာခန်တူကပြောပါတယ်။အခုစကားစစ်ဆုပ်ရှားတဲ့နေရာကြီးတို့ချင်းပြည်ဆိုရင်အကုန်လုံးမိဘဖြစ်နေတယ်ဆိုတော့အပြင်ဆက်ဖို့တောင်မှတကယ်လိုအပ်မှပဲတော့ရတာကိုဆိုတော့ဒီလိုပုံစံပြည်နေရတော့ခုနေချင်းမှာဒီချင်းစုနယ်နေချင်းမှာဒီလိုမျိုးတပ်ဖွဲ့ချင်းမျိုးဖွဲ့ချင်းပြည်လုံနိုင်တဲ့ operation ဖြစ်တော့လုံနိုင်တဲ့အချင်းရှိတာတော့ဒီပြည်သူတွေအတွက်တော့စိတ်နဲ့တက်တာတယ်ကျင်းပမှုလည်းမရှိဘူးရွာမိနာချင်းမှာတို့တော့ခုစားလို့ရတယ်ဒီအများကြီးတက်တာတော့ဗောနော်CNO CNDF အနေနဲ့ယခုစေယုံအပြင်သူတို့ထိ ंछ ုပ်နေပြီတဲမှာစီပေခန်း6ခုလည်းဖွင့်လှစ်ထားပြီမဲ့ဆရာဝန်တော့မရှိဘူးလို့ဆိုပါတယ်ဒီစွမ်းတော်ကလေး90ဆန့်စေယုံဖွင့်လှစ်တဲ့အခမ်းအနားမှာဂျာကာလာချင်းမျိုးသားတိုင်ပေခန်းကောင်စီနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတဝင်းလွှာတွေပေးပို့ခဲ့ကြပြီးစစ်ကောင်စီကြောင့်ယူယွန်းပျက်စီးနေတဲ့ပြည်သူ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေပြန်လည်ထူထောင်ရမှာအားဖြစ်စေတယ်လို့ဖော်ပြထားပါတယ်ခင်ဗျာနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။